ရန်ကုန်မြို့တော်ရေဖူလုံရေးစီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်အာရှဖွံ့ဖြိုးရေးဘဏ် ADB ထံမှအမေရိကန်ဒေါ်လာတန်180ချေးယူရေးကိစ္စကိုပြည်တော်စုလွှတ်တော်ကသဘောတူကြောင်းဆုံးဖြတ်ခဲ့ပါတယ်။ဇူလိုင်လ24ရက်ကကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာနိုင်ငံတော်သမ္မတထံမှပေးပို့ထားတဲ့ရန်ကုန်မြို့တော်ရေဖူလုံရေးစီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်အာရှဖွံ့ဖြိုးရေးဘဏ် ADB ထံမှအမေရိကန်ဒေါ်လာတန်180ချေးယူရေးကိစ္စနဲ့ဆက်လင်းပြီးစီမံကိန်းဗန္နာရေးနဲ့စက်မှုဝင်ကြီးဌာနဒုတိယဝန်ကြီးဦးမမောင်ဝင်းကလွှတ်တော်မှာပြန်လည်ရှင်းလင်းဆွေးနွေးခဲ့ပါတယ်။ကျွန်တော်အနေနဲ့ရန်ကုန်မြို့တော်ရေဖူလုံရေးစီမံကိန်းရန်ကုန် City Water Resilient Project အကောင့်ထဲပေါ်ဆောင်ရွက်ရန်အာရှဖွံ့ဖြိုးရေးဘဏ် ADB ထံမှချေးငွေအမေရိကန်ဒေါ်လာ180တန်းရယူရေးကိစ္စနဲ့ဆက်လင်းပြီးတော့လွှတ်တော်ကိုယ်တော်လှယ်ကြီးများရဲ့အကြံပြုထောက်ခံဆွေးနွေးမေးမြန်းခြင်းများအပေါ်မှာပြန်လည်ရှင်းလင်းတင်ပြမှာဖြစ်ပါတယ်။တော်တော်ကိုယ်စလေကြီး၅ဦးတို့ကစီမံကိန်းအကောင့်ထဲပေါ်ရမှာသတိပြုရမယ့်အချက်တွေစီမံကိန်းအတွက်အကြံပြုချက်တွေကိုထောက်ပြဆွေးနွေးခဲ့ကြပြီးတော့တိလို့ဒီများကိုလည်းမေးမြန်းထားပါတယ်။စီမံကိန်းမှာပါဝင်မဲ့လုပ်ငန်းစဉ်တွေအနေနဲ့ငမိုးရိပ်ဆဲအတွင်းတရက်ကိုရေကားလန်း180တန်းယူနိုင်မဲ့ရေယိုအဆောက်အုံအသစ်တစ်ခုတည်ဆောက်ခြင်း၊တုံညတသမ6ကီလိုမီတာရှည်လျားပြီး2400မီလီမီတာအချင်းရှိတဲ့ရေယိုဥမင်လှိုင်ကောင်းတစ်ခုတည်ဆောက်ခြင်း180 MGD 4 MVA စွမ်းအားရှိတဲ့ဓာတ်အားခွဲရုံတစ်ခုဆောက်ခြင်း2400မီလီမီတာအချင်းရှိပြီးစက်ခွန်တသမ1ကီလိုမီတာရှည်လျားတဲ့ပင်မရေပိုက်လိုင်းတစ်ခုတည်ဆောက်ခြင်း2500မီလီမီတာအချင်းရှိပြီး2ကီလိုမီတာရှည်တဲ့ရေခေါ်ဥမင်လိုင်းတစ်ခုတည်ဆောက်ခြင်း2400မီလီမီတာအချင်းရှိပြီး15တသမ6ကီလိုမီတာရှည်တဲ့ကဘာမြေဆွဲအားစနစ်နဲ့စီစဉ်စင်မဲ့ရေပိုက်လိုင်းတစ်ခုတည်ဆောက်ခြင်းလုပ်ငန်းတွေပါဝင်ကြောင်းသိရပါတယ်။ရန်ကုန်မြို့တော်ရေဖူလုံရေးစီမံကိန်းကိုရန်ကုန်မြို့တော်စီမံသားရေးကော်မတီကတာဝန်ယူဆောင်ရွက်မှာဖြစ်ပြီးချင်းငွေကိုပြန်လည်ပေးဆက်ရမှာမူလကောက်ခံရရှိနေတဲ့နှုံထားမှမာစတာပလန်အရာရေဘိုးရေခါကိုခင်းနှဲလျော်ညီစွာရေထုတ်လုပ်မှုကုန်ကြစရိတ်လျှက်စစ်ဓာတ်ခရေတန်းစင်ရမှာအသုံးပြုတဲ့ chemical cost အထွေထွေပြုပြင်ထိန်းသိမ်းမှုစရိတ်တွေကိုအခြေခံတွက်ချက်ပြီးတိုးမြင့်ကောက်ခံသွားမှာဖြစ်ကရရှိလာတဲ့ရေဘိုးရေခါနဲ့ပေးဆက်သွားမှာဖြစ်တယ်လို့သိရပါတယ်။အထက်ပါစီမံကိန်းကိုရန်ကုန်တိုင်းဒေသကြီးလှဲကူးမြို့နယ်မှာဆောင်ရွက်မှာဖြစ်ပြီးစီမံကိန်းကာလမှာ2020ပြည့်နှစ်ဒီဇင်ဘာလမှ2025ခုနှစ်ဒီဇင်ဘာလအထိ9နှစ်ဖြစ်ပြီးချင်းငွေဆိုင်ရာစည်းကမ်းချက်တွေအနေနဲ့ဆိုင်းငံ့ကာလ10နှစ်ပြန်ဆက်ကာလ24နှစ်စုစုပေါင်း32နှစ်အတိုးနှုန်းတစ်နှစ်ကိုဆိုင်းငံ့ကာလအတွင်း100ခန့်နှုန်းဖြစ်ပြီးပြန်ဆက်ကာလအတွင်း 1.5 ခန့်နှုန်းဖြစ်တဲ့အတွက်ချင်းငွေရဲ့ Grand Element တွက်ချက်ရာ48ခန့်နှုန်းခန့်ရရှိတဲ့အတွက်တက်တာတဲ့ချင်းငွေအမျိုးအစားမှာပါဝင်ကြောင်းသိရပါတယ်။